YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒရိသကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေတန်သိန်း30နှစ်ရလုံးဖြင့်ကြားသင့်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာI'm not going to be able to do that.
Mana kau mian? Kau dah no? Kau pare. Kau mana mula bani aku doh mah? Ni tu tua aku doh ni. Belum mula ni doh mah. Kau ni otot otot kau mah ni suruh no? Kau ni otot otot kau mah. Okay. Kau dah ubi ora? Ada kau dah ni. Haha. Kau ni yang mian dah dia. Ada kau mian dah dia. Tengah malam lah. Macam ubi ora mah no? Yo. Etah si zan ni. Si zan ni. Kau ni apa ni? Eh, tu apa ni? Haha. Ada kali. Si zan ni. ซ้านเนี่ยเลยฮะเค้ามีอาชีพอ่ะมองว่าอกุยซ้านเนี่ยเลยอ๋อดีเลยไปแกซุปจนเอาใส่ด้วยตะบู่เยบุสิดิมีซอยเยบุเลยอาชีพซ้าเนี่ยโตยามมาบ่ครับอารุพี่จินน่ะอารุเลิกไปมั้ยบ่ชีเยบุบ่ไปซื้อกันทําไปเลยบ่ชีเยบุอ่ะรออารุเลิกก็จนเลิกไปดิ นั่นนี่โอ้ดูอาซีย้ายเดปองอาลงโอ้ไอ้ตัวอาลงกูเนาะโอ้กูนี่จะตรงใจกูนี่จะกล้าได้ใช่ป่ะใช่ค่ะนี่แค่กูก็เอาไปแล้วแต่พอว่าเยอะเสียเฮ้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 ย
ตาเบี้ยเปลี่ยนน่ะพี่ตาเบี้ยเปลี่ยนน่ะเนี่ยไม่ทิ้งตาพี่นะแกตาแท้มาไม่สึกาเปลี่ยวเสียชื่อเลยอ๋อตาไอ้หนองพี่โกอึดสิ้นชื่อพี่ล่ะคือชื่อพี่หรอมาดิเลยตาลูกกาแม่งคลีเนี่ยเตียวๆเนี่ยสรแล้วแม่เนี่ยสิจะมาตะမျိုးเว้ยเออตา เองเอาพี่โหชาบ่ไม่ตุ้ยไปล่ะไม่ชาจินน่ะชาโกไม่ชาจินน่ะวะเมียตามาตาลุกดิลุกเนี่ยละเฉยอ่ะหลอกบ่หลอกตามิถ้าส่วนคุตุ้ยนี่แหละเมนคลีเดียวเมียดาดิอาลงอลุตบอดิจี้บ่แหละเมียโมเดลดิสรว่าแล้วตาลุกโหลดาบ่งเสียดิตั่วก็ดาบ่งยาโกซับแจ็ดดิเอ็งเลยไอ้หลูเวอเมียนะเมียนๆน้องก้าวน่ะบ่ ตาเป็นเนาะอตีโมเป็นเนี่ยบาบาญาญาตะทีนี่จ้าหลายเนาะไม่เหลวขึ้นมาเมไม่ตาเอาละหนูตะทีเป็นเนี่ยเลงก็กำกะเราบาไม่เมียโคต้าเราเมียเราบ่เข้าผู้เฮ้ไม่ยုံลงบ่เข้าไม่ยုံลงบ่ซ้อยเองรู้เปล่าล่ะซ้อยเองรู้เปล่าล่ะถ้าซินเนาะเมียใส่ชะไหลโดว่าไม่ซ้อยเองเนาะตายีตาท้าเองแล้วไม่เมียอิญเปล่ามั้ยเม็งมาโดจินแล้วไม่เมียอิญตองให้มั้ยนอกสุเม็งมาคู้มั้ยสวยเนาะไม่เมียอยู่มาคู้มั้ยเอาไม่ลงอ่ะใส
ตุ๋นอ๋อเอ๊ะงั้นมะม่าเนี่ยอี้จี้ซုံးปกกูส่งตอกดิสเตปบ่อีตะคาว่ายงเนี่ยมามีบ่เนาะอ๋อตู้ลูกก็ตะยงเนี่ยมาหมอบอะเปิมาอะกูอะเปียยะละตะดิลาปู่ดาอะเปียบิดุตะดิเนี่ยอ๋อนี่บ่เบี้ยหน้ามาชื่อนี่เนี่ยเม็งลีเดมาเนาะวะต้านสุดแล้วกองมาลีอยู่ยี้เป้ซုံးเนี่ยมามา
ก็มาเลยอ่ะตู้มีนี่ไม่ก้องหนูเนี่ยน้าผู้พอไม่ชื่อรู้สึกจนเอาไปอ่านโน่จุกขึ้นไล่ตาถ้าบ่ล่ะถ้าบ่ล่ะถ้าสมมุติสิไอ้แช่กวินบ่ยောက်ลาได้เมนคลีไดงูเมนเสียอย่าๆตะเล่เนี่ยเล็กคลีโตยพี่รอตั้วจุเลยสุบล่ะเออคิดตาบ่ลูกนี่อ่ะวินอ่ะนี่พี่ทีนเอาเปียวนี่จ้ะมันเอาติจิ ยาวเลยฮะเดี๋ยวสวยจังๆก็สวยจุลุไล่มาบ่มึงน่ะก็ฉ่อเลยลูกซุเออเฮาเด้ปุ๊ดล่ะลูกนี่ชุคันเนี่ยกำลังกำลังขึ้นไล่ตาล่ะชิคันเนี่ยเข้าไปอ๋อกูก็ตัดล่ะเด้งั้นช่องเราเล่นน่ะเล่นรู้ยังบ่มาเสียยาวเลยฮะกูก็เสียใจมาอันนี้นี่ใหญ่กว่าไม่อยากแล้วกูจะเป็ดแท้อ้าววีอ่ะจิตัวตะเมียวผิดตาบ่มะมะเอ๊ะตะเกียวบ้ามาหมดกูก้าวนี่ ถ้าสวยเมียวมาทับเปียวมั้ยพี่อ่ะขอเต็มมาย้ายตรงอ่ะไอ้กอมมาเลวมิ้นเสียลุยอ้าลงชิมาบาผิดลูกอคันเนี่ยขอตัวอ่ะหึกอมมาเลวอคันเนี่ยขอตัวเลยอคันเนี่ยมาชื่อกอมมาเลวอเปลี่ยนถั่วไข่ไปแล้วตรุเนี่ยก็อคันเนี่ยมาจ่ายไปเลยอ่ะก็ไม่บาเปล่าจริงเลยเปล่าเลย ไม่บอกมันมาเอ๊ะไอ้ห่าดีแล้วไม่ได้ดอกดอกอ่ะใส่ไม่ป่าวล่ะเข้าบ่าวเสียเลยอดันตู้ตั้วใส่กูโหลมาแกไม่ดีแล้วกูไม่รู้ล่ะไม่เปลี่ยนอ่ะย้ายหน่อยน้องอ่ะปิสิเต็งกันไล่มาฉันรู้ยายกวินมากายใหญ่นี่โหตู้กองนี่ยากูมากาแอคซิเดนท์ขึ้นเลยสุดเนี่ยวินลายอไอ้โหยายกูมาใส่ป่าวเอ้อล่ะจ้ะคันเนี่ยขอพี่สู้ดา
Luke is my beauty, Lucanama, Corby Suda. I do not attention it. Say my father, the local, no one alone. No, no, my son, I don't meet her. So I got your kitchen and kitchen and a little bone and you never look at home. Pure like you. Okay. Then you don't have to be make a tenant. Same. Only the bone and a shadow of the man doing I. Now, what I go come and make a tenant. Being a coroner, I got some. And I come here and never got to be make a toilet. I see, I can't imagine the origin here. I'm not sure what I'm doing. Yeah, I'm not sure. I'm going to go to the house. ไอ้หนูไปบ่มาเหยฮอจิจังหวะมาเนี่ยอาซีเนี่ยวะตันเนี่ยก้านเนี่ยจะตั๋วเลยมาเอาจะมาเปลี่ยนเปลี่ยนตั๋วจะมาเลยไม่ติดอ๋ออะเมียนี่มันน่ะตะมิ้วบ่จนเรามาจนเราเกษตรเนี่ยจนเราดูเฮ้ยนี่เมียเราเมียนเสียไปกันนี่ไล่เดียวมาบ่ถ้าเว้ยผิดๆเมียงาเอาเปลี่ยนเดียวอ่ะโอเคอธิกก็เราเมียนคลีนี่เนี่ยชุบๆเช็ดๆกูงาลงว่าไม่จ้าจริงจ้า แกตั้วละอ่ะจม้ามาเลยดีต้าเดียวเนี่ยสิไม่เอียบ่าวมาอีเหยถ้ามันไม่อยากใส่ไปดาวโอ้ยังหมอเราเลยไม่ซู้ได้บ่าวอะกูอ่ะซู้อย่างหลุเปียวนี่ดาบ่ฮู้ซู้หมอซู้อย่างหลุเปียวนี่อ่ะดามาอีเหยนี่บ่าวเลยมาว่าเด้อมาอีเหย พี่อ๋อเล่นอยู่ยังนี่พี่เว้ยมาเล่นเถอะว่าจม้าอ๋อซวยหลุนเนี่ยแก้ปู่เด้หลุทิ้งนี่จ๋ามาเว้ยบ้าจังจม้าดิผิดหลุทิ้งมาเลยหือจม้าไม่ติ จ้าที่เจ้าเหนียวดูมาเปล่าไม่เปล่าเกี่ยวเปล่าเลยไม่เปล่าจริงจ้าพี่แม่จ้าตาเล็บออกมาจ้าพาพี่ลูกสู้ยังสิเดี๋ยวแกนี่อะไรสุราไม่รู้จ้าจ้าเปล่าเปล่ามาบ้าโอ้ยนี่ลูกแกสอนเราเลยคนนี้ก็ไม่จะตายยุ้ยท่าว่าเลยพี่อ่ะกูเปล่ามาไอ้แม่ก็ไม่จะตายยุ้ยลูกเป็นปีจังเนาะ แกมีตัวจ้าลูกตีอยู่เป็นไหมเนี่ยตีอยู่เป็นไหมเนาะโอ้โหจริงเลยโอ้ยเจ้าก็มาอีเมียมีอ่ะสั่นลูกก็โดนละอันลูกอ่ะนี่อะไรไอ้เจ้าลีนี่กว่าสวยเนี่ยนะฮะโอ้ยตัวตัวสามสี่เลยอยากจ้าแมงคลีรึกูอันนี้สีดูตียามีตียามเลสีจัดเลยอยากจ้าว้าวงูเปล่าใช่ไหม นี่อะไรก็กูจะมีที่เดียวล่ะเฮ้ยเดี๋ยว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 เดี๋
ောက်ဆုံးလို့အိမ်မောခေါ်တင်လာခဲ့တဲ့အထိမိုင်မိခဲ့တဲ့ကျမရောက်ချောင်းကြည့်ငါသားလေးဟာတနေ့ကျရင်သူ့အဖေလိုမဖြစ်စေရဘူးလို့ကျမတနေ့တိုင်းချထားခဲ့တာကျမရဲ့သားလေးဟာတီချီသစ္စာရှိတဲ့လူကြတယောက်ဖြစ်ကျမငယ်ငယ်လေးတည်းကသူ့တင်ဆုံးမခဲ့တာကိုအောင်ရှင်သိမ့်လွန်လာပြီရှင်ဘလောက်ပဲပူပွေဘလို့ပဲရှုပ်ရှုပ်ကျမရှင်ကိုနားလည်ပေးခဲ့တယ်ဒါပေမဲ့ကျမနားလည်မှုလို့ရှင်စော်ကားတယ်မင်္ဂလာဆောင်တစ်ခုတခြားမိမတယောက်နဲ့တွဲသွားတာဟာသမားရဲ့တိတ်ခါလို့ရှင်နင်းချက်ပြစ်လိုက်တာပဲသမားရှင်ရဲ့ပွဲတက်မရပါကိုအောင်ရဲ့ဘောလေပါဂျားစကားတွေယုံမနေကြပါနဲ့ဂျားစကားမဟုတ်ဘူးရှင်သမားတငယ်ချင်းခင်တန်းကျူကိုယ်တိုင်ကပြောတာဘလို့ရှက်ဖို့ကောင်းလဲမောက်မရလဲကွာမောင်မောင်ရှင်းပြပါစေဦးတော်ပြီတော်ပြီဘာမှမပြောနဲ့သမားဘာမှလည်းမကြားချင်ဘောလေပါမောင်ဘာပဲဖြစ်နေဖြစ်နေဘသူနဲ့ပဲတွေ့တွေ့မောင်မဟေးကြီးကမောင်မဟေးကြီးလည်းလေဒီလိုအပြောအမျိုးတွေရိုးနေပြီကွာကျမတို့နောက်ထပ်တစ်ခွန်းမှထပ်မပြောနဲ့တော့ပြောနေဆိုရင်ပြောတော့ပါဦးမဖះကြီးရဲ့မောင်စားပြီကွာမောင်တစ်ခုကျွေးပါဦးတစ်ခါလေမိုင်းလို့ပြန်လာဘာကြောင့်ဆုံးသွားလဲဘာတွေဖြစ်ခဲ့တယ်ဆိုတော့ဘူးမှမသိပါဘူးကျမယောက်ျားကားမောက်ပြီးဆုတ်သွားတာပါကျမယောက်ျားကျမမဟုတ်တယ်မိမတယောက်နဲ့ရဲ့တွေ့မှုပြီးအပြော်လို့အမောင်းချမ်းပြီးတော့ကမ္မောက်ပြီးဆုံးသွားတာပါမော်ရေမော်မော်လာအောင်ကွာဒီမှာမောင်ရောက်နေပြီကွာမော်ရှင်ရှင်ဒါမော်အတွက်ခေါ်လာတဲ့မော်ခေါ်ရအောင်သူ့နာမည်မီးတဲ့ကြည်စမ်းမအောင်မော်ရေဘယ်လောက်ချစ်စရာကောင်းလဲမင်းကလေချက်ပြုတ်ရမ်းကောင်းတာမော်ရဲ့မော်ကမချက်တက်မပြုတ်တက်တော့ချက်တက်ပြုတ်တက်တဲ့လူခေါ်လာတာပေါ့ဒီလဲတာမော်စားကြည့်လိုက်ရင်ရှာလဲသွားမယ်မီးဟာကိုသူရဒီအိမ်နဲ့ဒီချမ်းစမတ်မီးပိုင်ထားရဲ့လက်ငုပ်တဲ့ရင်ရှင်ရှင်နဲ့ဘာမှမဆိုင်ဘူးစမတ်ဒီလိုပုံစံမျိုးလာမချိုးနဲ့မကြဘူးတွားရရှင်မျက်နှာနဲ့စမတ်မမြင်ချင်ဘူးဘထုံးမျက်နှာမှာစမတ်လည်းမမြင်ချင်ဘူးတွားရတွားရလို့ပြောတယ်ဟာသွားမှာပါသွားမှာပါမိနဲ့ဆိုလို့ရှိရင်ငရေတီပဲရရသွားမယ်မဟေတီအေတတကျမတားလေးအရှင်ချောက်ကြီးကျမဘင်းကလေးနဲ့ပတ်သက်လို့ခရီးပူတူတနာနေတော့မကြိုးချင်ဘူးကြားလည်းမကြားချင်ဘူးကျမကျမကျမတောင်းလေးကိုမျက်စိတော့ထုတ်ကြည့်နေတာဒါလို့ဆိုရင်မအီတို့ကျမပေါ်မှာသဘောပေါက်လာတော့
ကျွန်တော်ခီးထွက်မှာစို့ပေးလေကွာငါတို့တွေကအိမ်မှာကြာကြာနေလို့မှမရတယ်မျိုးဘူးကွာဒီကကျွန်တော်ဖယ်သွားမှာစိတ်ကြီးတယ်ဒီကငါစဉ်းစားထားတာတော့ပုတ်ပေါက်ခံပဲဒီကွာဟာကောင်းတယ်အစ်မောင်းရမလေးကိုပါလေလားဟာမလုပ်ပါနဲ့တော်ပါတော့ကွာလူလူနေမှသားရထင်လွဲနေရတဲ့ကြားလေ ဒီလိုအခြေမျိုးမှလေမော်ရယ်တိုင်းနဲ့ခီးထွက်သွားတယ်ဆိုလို့ကတော့မမသားရထမိန်ဆုံးအောင်ဆိုပြေးလိုက်လာလိမ့်မယ်အားလည်းဟုတ်တာပဲအာစီရမမအားလေကျွန်တော်တို့ခလေးတွေကြနေရတယ်ဘာဖို့မှစိတ်မချဘူးတကူရှိလားအာစီကျွန်တော်တို့ဘာလို့လို့သူသိနေရေနော်နောက်ကများကျွန်တော်တို့လောက်တာတွေရှိဖို့တည်းရောက်ရောက်များလက်ကြည့်ခိုင်းလာတာမသိဘူးအဲ့ဒါလေငါပြောတာပေါ့ငါမပဲသွားသွားဘာလို့လို့လုတ်ကုန်မလွတ်တတ်ပါ
လိုက်ပြန်ပြီဟိုဘကဟိုတယ်ကလည်းစင်းရင်လာစစ်ဖို့ပြောစားကြာပြီတဲ့အမင်းတို့ကြုံလုံးကြုံไก่စင်းရင်ဝင်ဆစ်လိုက်ပါဟဲ့အတူကျွန်တော်ဘာလုပ်ကြမလဲဘာလို့ရမှာလဲရောက်မှာတော့လေသူလဲကျင်းနေအောင်ဟိုတယ်ကမျက်နှာလေးပါလေဝင်ပြလိုက်တာပေါ့ကွာငါဒီလုပ်တွေစိတ်ဝင်စားတာလည်းမဟုတ်ဘူးဟိုကြောင့်မင်းကိုသေချာတော့ပြောတာနော်ဒီတစ်ခါငါတို့ခကြီးသွားလို့အနောက်ကနေတယောက်ယောက်ကိုလိုက်ကြည့်ခိုင်းတာတို့အတင်းစုံစမ်းခိုင်းတာတို့ဘာလို့လုံးဝမလုပ်ပါနဲ့လို့။နော်အဲ့လိုလုံးတဲ့ကြားလို့ကတော့ငါအိမ်ကိုလုံးဝပြန်မလာဘူး။ခြေဦးတည်းကရှောက်သွားမှလို့ပြောတာ။ခေါင်းနဲ့အဖေအဲ့ဒီစကားပြောဟုတ်ပြောရမယ်။ဘာပြောလဲ။လွတ်လွတ်လပ်လပ်မသွားရဘူးဆိုရင်သူ့အဆိုးမဆိုနဲ့တဲ့။အတူကလိုက်ကြည့်နေလို့ပဲ။ဒါတော့မသိမလဲ။ကျွန်တော်တို့လုံးမရအောင်မမသိနေတာကို။ငါမှမျက်စိရှိတယ်။နားရှိတယ်။ပါဝင်ကြင်ရှိတယ်ဘသူမှလိုက်ကြည့်နေစရာမလိုဘူးလာပြီးရှာရှည်မနေနဲ့သွားတော့သွားသွားသွားဟဲ့နေရောပြန်ထိုင်ရောမင်းတို့ကဘယ်တော့သွားမှာလဲညနေအေးငါမကြားချင်တဲ့တရင်နေဘာဘာညညာကြားရင်တော့မင်းနဲ့အာနုပြန်မလာခဲ့နဲ့ကြားလာဟာဒါဆိုရင်ကျွန်တော်အဆီရောအဲ့မင်းနဲ့မဆိုင်ဘူးရှာရှည်မနေနဲ့သွားတော့ကဲနော်တွာဘာလို့ဝါမိုင်းရေမိုင်းမရီကျမတို့ခိုင်းထားတဲ့လူထပ်သွားပြီလားသူဒီနေ့သွားမယ်လို့ပြောမိုင်းဘာဖြစ်လို့လဲသူတို့ကြည့်ရတာကျမတို့အစီအစဉ်ကိုရိပ်မိနေတယ်လို့ပဲမတော်နဲ့တော့လို့ပြောလိုက်မဖြစ်ဘူးမရဲခုနကလည်းကျမဒီဖုန်းဆက်တယ်ဘာလဲလေဟုတ်သူရှိရကြိုးသွားနေပြီတဲ့ဒီကြားထဲမှာလည်းကျမဘာဆက်တယ်မှမလုပ်ဘူးတဲ့ကိုအောင်မြို့လို့အကြောင်းတော့တရင်တိကျစုံစမ်းတလားနေတင်ပြမယ်တဲ့အဲ့လိုဆိုဘယ်လိုလုပ်လဲမကြီးဘယ်လိုလုပ်ရမလဲပြန်ခေါ်လို့မှမရတော့လားဒီတိုင်းပဲထားလိုက်တဘောရိုက်မယ်ခင်ဗျားတို့ခဏဖယ်ပဲလို့ပြောနေတာဘာလို့ဖယ်ရမှာလဲခင်ဗျားလေးကြုတ်ထတော့ခင်ဗျားကြုတ်ကြုတ်နေနေလို့ဆိုမှာတို့ဟာဒါဘိုးတော်ကထန်းတော့တောင်တန်းလေးကစာနော်ဟာတိတ်လာတာဗောအာဖီယာညာညာဖူးကြောင့်လူဘောကမပြောနေတော့ကျွန်တော်အိုင်ဒီယာပြောင်းသွားရင်မကြီးဘိုးတော်ကတောင်တန်းရဲ့ဒီထန်းတော့ရဲ့ဒီရှူခင်းထဲမှာဒီအညာသားကြီးပါကျွန်တော်ပေါအောင်ထည့်ရခြင်းလေခင်ဗျာအာသီးသူ့ရိုက်ချင်လားအေးအဲ့ဒါကိုလိုချင်တာအေးအေးအေးညာဘိုင်ဖိုးဘက်လောက်ကိုသွားရတယ်ကျွန်တော်ဒီဘက်ကစောင့်ရတယ်ဟုတ်ကဲ့အကိုကြီးအကိုကြီးကျွန်တော်ဆင်မဆိုးရဲ့နော်မဆိုးအောင်ရခင်ရလေဟာချီသာအကိုကြီးကခေါင်းပေါင်းကြီးတဲ့ညာအင်းကြီးသေးသေးချာချာကြည့်လိုက်ပါအကိုကြီးခန့်ကျော်ကြီးပဲအကိုကြီး
့အခုကျွန်တော်ထပ်ဖို့ရမယ်နော်ရရရဟေးဒီလမ်းလေးတိုင်းကိုရှောက်ပါနော်ဟုတ်ကြည့်လားကိုကြီးရဲ့နောက်ခံတောင်တန်းကြီးနဲ့ထန်းတော်လေးဘလို့ခံရလဲဗျာခင်ဗျတောင်ဒီထန်းတော်ကြီးခင်ဗျခံနိုင်ဘူးဗျာသူကအညာလားဆိုတော့ခန်းကိုခံပြီးသားဖြစ်နေတာဟုတ်ကဲ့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 ဟေးဦးလေးမသွားသေးနဲ့ဦးနော်ကျွန်တော်တို့ကသွားဆိုပါကိုကြီးသွားဟောခင်ဗျားသွားဆိုတာကျုပ်ကသွားမှာလားโอเคโอเคโอเคအေးဟုတ်လေခင်ဗျားဟောဆိုတာနဲ့ကျုပ်ကပေါ့သွားချလိုက်တော့ဟုတ်ပြီဟုတ်ပြီအပြုပါဟုတ်ကဲ့သွားရနေတော့ကောဟောဟောလို့ဟောလေအာဒီလိုပေါ်လာလို့ကွာ။ဟာ။ဟာ။ဟာရေဗျာ။ခင်ဗျာ။ဘောလို့ပြောနေမှာ။ဘယ်ရောက်ပြောတော့ခင်ဗျာ။ဘောဆိုရကြလို့ပြောတာ။ဒီလည်းမသိရဗျာခင်ဗျာ။လေဟိုးဆိုရက်။ဟိုးသွားဆိုရင်သွား။ဟိုရေးလို့လို့ပါခင်ဗျာ။ဘောဆိုရနော်။ဘောဆိုရသွားဆိုသွား။အမေရနော်။ဟုတ်ပြီ။သွား။ဟာ။သွား။哇好哎大爷你来了那么近啊哎大爷你来了对老李要哎老李不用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 啊好啦不要要啦好啦好啦好今天爱在娘们路上人被逼逼把土一些人露出不给我စားရည်လားစားကြမှာဘာဆရာဘာဖြစ်နေလဲမင်းမအောင်လားကောင်းပါတမအမေတက်မင်းလည်းရှိဘယ်တော့မှဆရာမပြောနဲ့တော့ဟုတ်ကဲ့ပါအပြဿနာတက်နေတယ်ထင်တော့ထင်တာပဲသူ့မိဘရောတည်သွားပြီလားတည်ပြီပါဒါဆိုရင်ဆရာကြီးပြည်လင်အောင်ညှိလိုက်ပေါ့ပြည်လင်အောင်ကိုညှိလို့မရဘူး9000 9000တော့9000ကမများပါဘူးဆရာကြီးကောင်းပါလေဘယ်သူလဲဘယ်ကောင်မလေးလာပြောနေတာလေမိဘကြီးလာပြောနေတာလေဆရာကဘာကိုပြောနေတာဟုတ်ဗျာဒီဟိုတယ်ကြီးကိစ္စပြောနေတာအခုဟိုတယ် maintenance လုပ်နေတဲ့အချိန်ဟိုမှာတို့လာစီးတွေကွာနေတယ်အစီးတုပ်ဖို့ contract ပေးလိုက်တာငါ9000စံရံပေးလိုက်တာအဲ့ဒီကောင်ပတ်ပြီးဒုံးသွားတာခံမိကြံခဲ့ရမသိပါဘူးဆရာကြီးကျွန်တော်ကဆရာဘယ်ကောင်မလာလေးကိုများလုံချွတ်ချွတ်ဖြစ်လို့ပြဿနာတက်တယ်အောင်မေလို့မင်းကလေနောက်နေတော့မှာပြီလားကွာဒီမှာအခုချိန်ဒုံးမောမောအောင်ရောက်လာပြီစင်ရင်စင်ရင်လေမင်းဆရာလေကန်ကန်ကန်ခဲတော့မှာThis is our manager, Mr. Boza. Very nice to meet you. Yes. And jeans, jeans, jeans. Thank you very much. Japan, Japan, sir. Believe. Indonesia, sir. Singapore, sir. Vietnam, sir. Philippines, sir. Brunei. Oh, she didn't even go. No, she didn't answer. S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 he didn't answer.Thank you.
တို့ဘာလို့ကြုံမှာလဲ။ဩလမ်းကြုံလို့ဝင်လာတာပါ။အဘိုးသားရောရှိပါလေ။ဟိုဆရာလေးတို့အလေတက်တယ်ပဲလား။ဟုတ်ဘူးရတယ်ဓာတ်ပုံလေးပါလေးရရင်နဲ့ဟိုတယ်အစင်းနဲ့ကြုံလုံးဆက်သွားမလို့။ဗျာ။မလေးဗျာ။ခင်ဗျားတို့ကစင်စစ်ပြင်းလို့တာအခုဟုတ်လားအခုချက်ချင်းပြောမလဲဗျာဆွချလက်ချင်းစနေခင်ဗျားတို့ကအားလုံးစင်စစ်ပြအောင်လို့ဒီချေဟုတ်ကဲ့ပါကဲတော့ဆရာဆရာလေးတို့အခန်းလေးအရင်နားနေကြတာမပို့ပေးလိုက်နော်ဆရာလေးကြောက်လားတကြီးရတော်တော့နှလုံးမြူထန်းတဲ့ကောင်ပူဆိုးနေဆရာအဲ့ဒီနှလုံးမြူကဆရာတို့အန္တရာယ်ရှိတယ်နော်မတူလားဒါဆိုဒီကောင်ငါတို့တော့အန္တရာယ်ရှိတယ်တတိထားမယ်ခင်ဗျားဟုတ်တယ်အပြင်စင်တယ်ကိုခင်ဗျားတင်လိုက်ပြီလားဟုတ်မစိုးပါဘူးခင်ဗျာစိုးရလားနော်လိုက်ကြဟာဒါရဲ့စိတ်မတုံ့ပဲထားတာတော့ကြီးရစိုးတာပဲဗျာဘုရားခင်ဗျားဒါရဲ့စိတ်တော့မစီစဉ်ဘူးလားကျွန်တော်စီစဉ်ထားပါဆရာလေးစီစဉ်လားဆိုရင်ဒီသွားတင်ရင်အစ်စ်ဖြစ်နေမှာဟုတ်တယ်နော်ဟိုသေတုတ်တဲ့လူတွေကမအားလေးလို့ပါတဲ့ဒါတော့မှတစ်ပတ်လောက်ဆိုရင်โอเคပါမှာတော်တော်အဲ့ဒါထားလိုက်တော့နော်လောလောဆယ်ကျွန်တော်စရင်နေကြည့်ကျင်တယ်စရင်နေကြည့်ကျင်တယ်ဟိကျွန်တော်ပါယူပေးမှာနော်အဲ့ဒီမှာ maintenance အတွက်ဝေး 9,000 စရင်းပြတာ။ဟာဘာအတွက်လဲ။ဟိုပါလေ။ဟိုပါတရားလေး။အဲ့ဘာပါပါပါလဲ။ဆရာလေးဟိုပါလေးဆရာလေး။ဟိုပါလေး။အဲ့ပါလေး။မသိဘူး။ဟာ?ပြောစမ်း။မရလေးပြောစမ်း။ဟမ်?မလဲရဘူးနော်။မလဲရဘူး။ကျွန်တော်မလဲမဘူး။ဟိုပါလေးအဲ့ဒါလေးဟိုဒီအသောအုံကြီးတစ်ခုလုံးစေတုပ်ဖို့ဆိုပြီးတော့စေတုပ်တမောင်းကိုကျွန်တော်စင်ရန်ပြေးလိုက်တာလား။ဟမ်တမဆင်ရံပေးတဲ့ရဆိုတာဇန်နဝါရီ6ရက်အခု match ဆိုတော့ဟာနှစ်လလောက်ကြာနေပဲဥရီလာစိတ်တွေမတော့ရသေးပါလားကဲဟိုဒီလူကအဲ့ဒီစိတ်တုတ်တဲ့လူကကျွန်တော်ဖြန်ကြသွားလို့ဖြန်ကြသွားလို့ဟာဒီလိုလူရလေးပြုတ်လို့မရဘူးဖေးရိုက်ပြလိုက်လားဟိုကြောင်ပြလိုက်လားကျော်စားနကုလို့တခုမှမဟုတ်ပါဘူးဟမ်နကုလို့တခုမှမဟုတ်ပါဘူးကျွန်တော်ပြောတာကိုရှုံပါအဲ့ဒီကောင်ကျွန်တော်လိန်ပြီးထွက်ပြေးသွားတာပါခင်ဗျာဘုရားမိမိအကြောင်းလဲဘုရားအပြည့်ဆုံးမယ်နော်မိမိကဒီလိုဝေးအလဟတ်သဆုံးရှုံးတာမျိုးလုံးဝလက်ခံမှာမဟုတ်ဘူးအဲ့တော့ဘုရားအလောက်ကထုတ်ပြန်มาသိကြတယ်ဆရာလေးရဲ့မိမိကိုပြောပြပါလားဟိုကျွန်တော်ရဲ့လာကကို6လစာဖြတ်ချင်ဖြတ်လိုက်ပါလို့အလုပ်တော့မဖြုတ်ပါဘူးအလုပ်ပြုတ်သွားရင်ကျွန်တော်ဘုရားကြီးကောင်းပြီလေအဲ့တော့ခင်ဗျာကျွန်တော်ခိုင်းတဲ့ကိစ္စတစ်ခုကိုအောင်မြင်အောင်လုပ်ပြရမယ်ဟုတ်အဲ့ဒီကိစ္စကိုခင်ဗျာတာဝန်ယူရင်မိမိကိစ္စကိုလည်းခင်ဗျာအတွက်ကျွန်တော်တာဝန်ယူပေးနေတယ်ဟုတ်ဆရာလေးတိုက်တာခိုင်းပါလားလေဟုတ်ကြောတော့ဘီအစ်တီอ
ตัวนี้นายงานล่ะตัวรู้ห่อได้เสียหูดากัดอยู่เลยตัวไกลล่ะตัวบ้ามาสัดๆสุดๆไม่รู้เยอะอะงามเลยเยี่ยจีราก็ตัวอาสีนอกสุมไลปุขะแม่ตาวยกูว่าสู้บ่ดีอ่ะมีบ่ตัวบ่ารู้ออกมาเลยอะล่ะส่วนเลยทุบโป๋ดิทุบพี่รอขะแม่ฮอเทลอ่ะติดกูดาနိုင်ငံရှာတဘုတ်ဆိုရကြတယ်နိုင်ငံကြောက်ပါကွာကောင်းပြီလို့ကွာမြန်မာပြည်ကဓာတ်ပုံစံနဲ့ရိုက်ရင်ပိုက်ဆံမရဘူးနိုင်ငံကြားကဓာတ်ပုံစံနဲ့ရိုက်ရင်ဒေါ်လာဒေါ်လာရတယ်ဩမြန်မာဓာတ်ပုံစံနဲ့မြန်ဒေါ်လာလားဟာဘာလျှောက်ပြောနေတာရော US ဒေါ်လာနောက်လည်းအင်းမသိပါနဲ့နိုင်ငံကမင်းဝင်နဲ့ရဲပီပန်ဘာမင်းဝင်နဲ့ရဲပီပန်လေဘာဩမသိဘူးလားငါပြတ်မယ်ဓာတ်ပုံစံရလေမိုးမင်းကိုအားချလို့ငါကျက်နေမေးထဲထားတယ်ဝန်တော်ခါလေးကိုအားချလို့ငါကဝန်နဲ့ထဲထားတယ်ရဲပြည်လေးကိုအားချလို့ရဲထဲတယ်ကွာပီတာကိုအားချလို့ပီထဲတယ်ကွာအဲ့ဒါနောက်ဆုံးပန်ကြဘုသူ့အားချဟောအဲ့ဒါတော့မသိဘူးမြတ်တပ်ဖို့ဆယ်နောက်ဆုံးကပန်ထဲလို့ငါလည်းပန်ထဲရတာပဲဟာသူပန်ထဲတာငါသိတယ်ဘာလဲဗန်လတ်ဗန်လတ်ငါ့ကိုခဲခေါက်ဖျက်လို့ငါ့ကိုခဲခေါက်ဖျက်လို့ဟာလုံးမရိုက်တသက်လုံးမရိုက်တော့မှတ်ထားမှတ်ထားဘာလို့မရိုက်ဘာကိုလဲဒီဘွေးကဘုံနဲ့တပ်ဖို့ရမှာသူအဲ့လေရိုက်တော့သွားတာပဲဟိုပါလေကိုမိမအူအောင်ရိုက်ကြော်လိုက်ပါမိမမိမမလည်းဖက်ဖက်ဆိုတယ်မိမတော့ဘာဖြစ်လို့ဘာပြမလဲဟာဒီကုတ်ကူကလည်းချိန်နေရလေမလို့သူ့ကိုများပြောသေးနန္ဒာလိုင်အောင်အားကြလို့တဲ့တာမာခိုင်လို့ကြောက်လိုက်ကြည့်သူ့ရုပ်ကြီးကအားမနာ
နန္ဒာလိုင်းအားကြလို့သမ်းပါခါ။အဲ့ဒါဆမ်းပါဟာမင်းတို့ဟာလေးအသေးလေးတွေနော်။ငါအသေးလေးစီစဉ်ထားပြီးပါပြီနော်။ဒီပါတော်ဒါမကိုဒေါ်လာရောက်ကိုငါဓာတ်ပုံရိုက်ကိုစီစဉ်ထားတယ်ကိုကျော်တို့ပစ္စည်းပစ္စည်းတွေဖလင်းတွေမှာစုံတယ်နော်။ဟောကြာပုံပွားရအောင်ပြန်ယူနေရအောင်မ။ထိတ်ကြပါအစီရဲ့။အစီတနေ့ပဲ။ပစ္စည်းတွေရတယ်မလို့ရပြန်ပေါ်အောင်ပုံနေရအောင်မ။ဟာကိုကျော်ကိုကျော်ညာချောင်းဟာ။အစီအဲ့ကိုကျော်တော့တော့ပြန်နေ။ထိတ်ချားနေကြာ။အဲ့တော့လုံးလုံးမရဘူး။ကွာကိုကျော်ဒီကြည့်တာလို့လုံးကောင်း။ကျွန်တော်ကဘိုးစားကြီးပြောတာလေ။เออครับだからโบซ่าอยู่เตชาตั้วပြောတာတို့မနေ့ပြန်သွားမဲ့ခီးစင်မှာလို့ဒီကောင်အနောက်ကတကောက်ကောက်လဲ6လောက်မလို့ခြင်းမเตชาตั้วပြောတာကောက်ရGood evening, sir. Can I help you? No, thank you. Oh, I'd like to ask you, what did you get? I got muscle pain. Because I exercise harder. It's pain. Okay. Do you want any massage? Okay. Can you try me?Okay, I'm sure. This way is here. Yes. Okay. Come on. You try the best. Okay. Very good massage. Okay, thank you very much. Okay. You slowly. Like that? Okay.Gee, yeah. Pee-lai, do-go.
တော့ပြည့်ရတဲ့ဓာတ်ပုံစံရှိပါတယ်။ဒီပုံလေးကတကယ်လိုက်ဖြစ်တယ်နော်။အဲ့ဒီပုံကိုပုံကြီးချက်တာလေ။ Okay, okay.姑娘，嗯，你跟我这公司的阿娘子有呀？他也去。他家的阿姐，不看这个了。姑别来别，不看那姑婆，好多姑娘在里头。好，姑，来你妈这来。阿姐多着呢，所以笑个呢，笑个呢，笑个呢。哎呀，他所以不太那么呢，那不巴巴的。မောရပန်းနဲ့သဘောမထားပါနဲ့ဟဲ့ဟိုမြဖက်ကအိုးရပါဖြစ်ပေးဦးနော်ရောက်ရောပန်းမကြီးပါဘူးတရမိုက်ဇာတောင်မဲ့ပန်းကိုခဏသွားလိုက်မို့ဒီနေ့ဆိုင်မခင်းဘူးလားဟုတ်ကဲ့တော့လူနှုတ်တွတ်တွလည်းဒီနေ့ဆိုင်မဖွင့်ကြဘူးတော့ဟဲ့ပြေးပြေးသွားသွားလိုက်မယ်နော်တရမိုက်တရမိုက်ဒီနေ့စားတယ်မစို့ဟုတ်တယ်ဂျော်နီခင်းတို့စောင့်နေရမလားလူတို့တို့ကလည်းကြားတာဟိုဒီကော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 လာလာဒီလာတဲ့နေနေဒီမှာပါပါနီမလို့ရက်ဆက်လိုက်တာသူကကိုရက်ခဆိုင်ရလာလို့ဟာရဲသူစင်တယ်လည်းသူ့ဟဲ့ဟုတ်တယ်မလားဟုတ်ပါတယ်ဟုတ်ပါစီနာမကြည့်ရပါဘူးမကြည့်ရပါဘူးမကြည့်ရပါဘူးအေးမကြည့်ရမပါလဲချင်မောင်ရက်နဲ့စားလို့ရတယ်ဘာဖြစ်ညာတော့ဟုတ်တယ်မကြည့်ရပါဘူးလို့ပြောနေတာဟုတ်ကဲ့ကဲနောက်မှဆိတ်ဆိုနောက်မှဆိတ်ဆိုခုအပြေးကြမှာဆရာမမလို့ဒီနေ့ရာဇက်ထပ်လုပ်မယ်နော်မနေ့ရက်နဲ့စားပြီးပို့ပြီးတော့ပဲများများခမ်းမယ်ပဲများများနဲ့ကပဲများနဲ့သွားမယ်ကမ်းပါကဲသွားမယ်သွားမယ်ဟဲ့ဘကောညာငါအိမ်ကိုရေနှမ်းထည့်ပေးလိုက်စမ်းဟုတ်ကဲ့ဟုတ်ကဲ့မကြည့်တာကြည့်တာခိုင်းရကြပြပြီခိုင်းရကြပြပြီတော့ဘကောခဏလေးလိုက်ဝါလိုက်မယ်သိလားဟိုရေထဲကတမျိုးကဲဟိုတနည်းလိုပဲရာဆယ်ပြန်လုပ်မယ်နော်အေးညော်ရင်တော်မကတယောက်ဖွင့်လိုက်တာနဲ့ကမယ်တော့ကမယ်ဟိုကောဆိုကောမင်းအမိနဲ့ဓာတ်ပုံရဲမှာမင်းတောင်းကြိုက်မယ်လေဟုတ်တော့ကြိုက်ရမှာဟုတ်ကဲ့ဆောင်းပါအိုက်တယ်အတင်းနေမော်ဒယ်လေးဟာငါပဲပေါ့မင်းသမီးလေးလည်းငါပဲနီအစိုးရလေးလို့ဆိုလိုက်စမ်းကြော်ညာရိုက်ရင်ထိတ်ဆုံးကကြော်ညာလေးပဲရိုက်ရိုက်လုပ်ရှင်ကားပဲရိုက်ရိုက်အချင်းလေးဆိုဖို့လို့မလားမော်ဒယ်ရှောက်ဖို့ငားကြလားရှေ့ကကြည့်ကြည့်နောက်ကကြည့်ကြည့်မေးကကြည့်ကြည့်ပေါ်ကကြည့်ကြည့်အဝေးကကြည့်ကြည့်အနီးကကြည့်ကြည့်တော်ရမဟာတကယ်လေးလေဟဲ့ကျွန်တော်လိုက်ဟုတ်ကဲ့ကျွန်တော်ဓာတ်ပုံဘယ်နှပုံရိုက်လိုက်တော့ဟမ်ရိုက်ပါဦးကျွန်တော်တို့ရှင်းရတဲ့ကျွန်မမြင်သားပဲအော်မားနေစေဟိုကိုရတာဟိုဟိုတော့တောတောင်ရှိပြီးရိုက်တာအမားအမေကျွန်မကျွန်မကိုမအားဘူးညအောင်မေလေးဟာကျွန်မကိုအားတယ်ညအောင်မေလေးလို့လားအဲ့တိုင်းပဲကျွန်မကိုအားတယ်ညအောင်မေလေးလို့လားဟုတ်တယ်ကဲကဲကဲဒါဒီဘာမှပြောမနေဘာမှပြောနေไอ้ย่องมาซื้อชิ้นนอกกันได้ครับโอเคครับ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 ကျွန်တော်တို့အရင်တကောလာတော့ရိုက်ထားတဲ့ပုံလေးအဲ့အကြမ်းမဲ့ရှိသေးတယ်နော်ဟိုကျွန်တော်ဆရာကုမြင့်မွေလက်ရဘူးမတ်တော်တာသဘောကျတယ်နော်သဘောကျတယ်ပုံလေးကတော်တော်ကောင်းတယ်နော်ကိုပါအဲ့ဒါပဲပေါ့ဟာနင်ကလည်းအရင်ကဈေးလျှောက်နေရပြီခင်ဗျားလည်းဗျာဒီမှာကာယကံရှင်ကဂျင်းနဲ့နေပြီဥစ္စာနော်ဟာ तू ကပုံကောင်းတာကိုပဲပြောတာဗျာ तू ကိုရိုက်တဲ့ဓာတ်ပုံအဖိုးခေါက်တော့ तू ကဒိုကျင်တာပေါ့ခမရတို့ဓာတ်ပုံရိုက်ခဈေးတောင်းတာလေအစတောင်ဈေးကြီးနေတယ်လေ။ဩဒီမှာခမရတို့ကတော်ရမဓာတ်ပုံယူမှန်းသိလို့ခမရတို့ဓာတ်ပုံဘိုးတွေအစမတတောင်းတာဗော။ခမရတို့ဓာတ်ပုံရိုက်ခတောင်းမှာတော့ကျွန်တော်ကဓာတ်ပုံဘိုးတောင်းတော့မှာဗောဗျ။ဓာတ်ပုံဘိုးတောင်းရတာလေဒီ။ကဲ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 ဒီကိစ္စကိုရှင်းတော့အောင်ကာရင်ကရှင်းနေကျွန်တော်နှစ်ယောက်တည်းပဲရှင်းမယ်ခမရတို့ဝင်ပါနေတော့เนาะဟုတ်ပြီလား။ဟိုးဒီလိုလုပ်ပါလားမတော်တာ။ဟုတ်မတော်တာဟိုကျွန်တော်ကပကံကိုခေါ်သွားမယ်။ပြီးရင်ပကံနောက်ခံရှုခင်းနေနဲ့မတော်ရာကိုအလားဆုံးဓာတ်ပုံလေးကျွန်တော်စိတ်ကြိုက်ထားရိုက်မယ်။ဟိုဓာတ်ပုံရိုက်ဖို့အဝတ်အစားတွေတွားလာလာနေတာထိုင်တာကိစ္စအဝဝအားလုံးကိုကျွန်တော်တာဝန်ယူမယ်ဗျာ။ဟိုပြီးလို့ရှိရင်အဲ့ဒီဓာတ်ပုံတွေအားလုံးကိုကျွန်တော်ကမတော်ရာကိုမေတ္တာနဲ့အမှတ်တရလက်ဆောင်ပေးမယ်။ဟိုမတော်ရာလည်းကျွန်တော်မေတ္တာနဲ့ပြန်ပြီးကူညီပေါ့
အလုပ်ဆိုရင်ဖြစ်မလား ဟုတ်ပြီအဲ့စီစဉ်ကျမသဘောကျတယ်ဒါမဲ့ကျမတော်နဲ့အဖေတယောက်တော့ခေါ်ခဲ့မယ်နော်ရပါတယ်ခေါ်ခဲ့တာဘသူပဲခေါ်ခဲ့ခေါ်ပြဿနာမရှိပါဘူးသားရတူနဲ့အစင်ပြေဆင်ပြေရတဲ့အဖေသူ့ရဲ့ကိုယ်ထဲကိုရံကုန်ပို့ပြီးတော့ special ဒဇယ်နဲ့အသေးချာချုပ်ပြီးမှရံဝတ်မျိုးပုံဟန်တာကဲမဆော်ဟုတ်ပြီနော်ဟုတ်ကဲ့ရှင်ခုကျမဘယ်ရီဝတ်ပြအောင်လဲဒါလေးကောင်းတာဒါလေးရုံကြည့်ဒီဘန်ကြောင့်လိုင်းထမ်းပြီလေလက်သမီးလေးလာလာနေတဲ့မင်းကိုမြင်တွေ့ချိန်မှာအိမ်မက်လေးလာစိတ်မှတင်နေတနင်္ဂနွေလိုပုံပြင်တယ်လို့ဘာပညာရှင်တွေဖန်ဆင်းတယ်လို့ခဏဝင်မှစတဲ့လာပေါ်ကဒီတလေးပြီးပုံရိပ်လေးတွေရှင်ကလေးမှ၆၀မဲလေးသာသရာတမတင်နိုင်ဘူးလေဟာမြေုံနဲ့ဆွဲလန်းသွားတာဟာချစ်တဲ့လေးပြလေးဒီဟိုတယ်အလုပ်သမားဝါကျိုးတို့ဟာခင်ဗျားတို့ဟိုတယ်ပိုင်ရှင်ရဲ့ဘော်ဒါကြီးအဲ့တော့ခင်ဗျားတို့ဘော့ကိုတော့ခေါ်တော့ခေါ်လိုက်စာ What are you talking about? I don't understand. Okay, okay. Are you for dinner? Are you for dinner?
Foreigner? Yeah. Yes, yes. Sorry, sorry. Ha! Johnny! Vodka! Pojo, Pojo. Mewana, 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 Mewana. What's wrong with the man like that? Don't I marry? If you want it, Go away. ก็ได้อ๋อถ้าจนอาเตอะทุเอเดรอนี่เนาะโหลูกอ่ะเราลงไปแล้วโอเคลงไปแล้วเนาะก้าวไปก้าวไปครับเนี่ยเนี่ยมันนี่จ้ะโอเคป่ะเอ้มันนี่จ้ะซื้อสิบีอาร์เอเอได้ไปได้มาป่ะเนี่ยชื่อบีอาร์ก้าวมาอ๋อมันเนี่ยไม่บีอาร์มาตั้วอ่ะกูลูกคณะรู้พอดีอ่ะตามนี่ทาดูล่ะอ๋อเอ้าหลูรู้มาตามนี่กูๆๆมึงเนี่ยลงไปแล้วลงไปแล้วอ๋อนานนี่คณะนี่ จะมาด้วยเอาอย่างนี้จะไปซื้อเสื้อเดี๋ยวป่ะบ่งอย่างนี้ในกระเป๋าเนี่ยเจ้าเรื่องสุดท้ายมึงมีตัวสตาร์ได้มั้งเฮ้ยเดี๋ยวไปเข้ามาดิอ้าลงจะเต็มจีเสียมอ้าลงจะเต็มจีเสียมเนาะโอเคโอ้โหจ๊อ ดีเผาชาอยู่แล้วกี่บอกเตยแท้เนี่ยต้องน้องจ๋อเลยเค้าเนี่ยอะไรอ่ะไอ้ล่ะดิอารมณ์โหจนเราอ่ะสิไม่เหมือนเปล่าดาวิดาเว้ยดีแท้มันมาป่าอะไรสิดีเด้อป่าเลยดีโชกันเนี่ยโบไดจุยกั่วจีอ่ะกวยตัวเลยฮะดีบ่เป็นก้าวอ่ะเปี่ยวตัวเลยทีวีเป็ดตัวเลยจีเก้ติดาตะกาตะแค่จิ้วตัวเลยเราไหนอ่ะมาตัดไปได้110ลิลิเอร์คอนลิไอ้ล่ะดีเนี่ยลาวว่ะ ไม่รู้เรื่องมั้ยโอ้ยอะไรโอ้ขเนี่ยไปจิ้วเลยอะจิ้วเลยมามาเฮ้ยพ่อยาตะคูยาซีกแว่มีกองซวาดกองตะลงเนี่ยพ่อยาถั่วกูอยู่อ่ะพี่ย่อนี่สาวว่าฉิ่นเน่แม่จะหยอกอยู่นานซอเปตู้นี่ฮะดีเหมียวลองนี่เนาะทุกข์ไปล่ะโหดไอ้อารมณ์โอ้อเปียซีซินตะไคร้โหดเนาะฮะพ่อยาเบียวโหดก็ลวยแล้วบ่เปียซีตุ๊ตะมาเล่งน้อดามาผีดาดิ คุณยารู้เล่านะจนตีเล่นเนี่ยเดี๋ยวเปี่ยวโซเล่นนั่นดิอะคู่มาจนบัวอ่ะดิกะกะกะแม่นเนี่ยคุณยารู้ตะปู่เนี่ยอย่างก้าวเนี่ยบ่ผิดหรอกเลยอ๋อณลงสระเสียบะเทมบ่าวเลยสุขี กูรู้นึกปัญญาเลิกสุดาเลยสิทธิ์เนี่ยโดดอ่ะไอ้เรากุ้มเนี่ยลงในยောက်ลาได้ปုံชิกเลยอ่ะเนี่ยลงมาตะเซกูสิทธิ์กูชอบหมดอ่ะไอ้สิทธิ์เนี่ยกูส่องไม่ได้กูโดนไอ้ตัวอ๋อไปเบียวเนี่ยน้ําเลยบ่ถ้าผมจะฟังได้ใจจ้ะเนี่ยเนี่ยบ่ถ้าผมได้เด้อแคมเมอร์เนี่ยปืนเนี่ยเอาละก็ติดอ่ะ ก็ตัวเราไม่ปุ๊บอันนี้ใหญ่จ้ะอันนี้ใหญ่จ้ะ
ဖို့ထဲမှာလုပ်နေပါတယ်ခင်ဗျာဟိုချက်ချင်းတော့မရသေးဘူးပေါ့နော်ခဏလေးတော့မသိခင်မှာဟိုခလာခလာခလာမလုပ်ပါနဲ့နော်ဟာရမှာဆိုရင်မလုပ်တော့ဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ကျွတ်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 ကျ
Oh.
ကိုကမဘာကိုမှနားမကျဘူး။တော်ရမဆိုတဲ့မိလေးတယောက်ကိုဟိုဟာတခုတော့လာကြောင်းဖြားလိုက်တာ။ကိုမြန်လုံးလား။ကိုကမဘာကိုမှခြေမစွဲတာဘူး။ကိုမြန်တဘောင်းမတူရော။ကိုကကိုကိုထင်ရောက်နိုင်တဲ့အချိန်ရောက်နေပါပြီတော်ရဲ။တော်ကိုချစ်တယ်။ ကိုဘဝတစ်ခုလုံးအတွက်ရွေးချယ်တာပါ။ကိုပဲတော့မှနောက်ဆုံး။ဒါမင်းနဲ့ယောက်ျားမှာတော်ရမဆူတချောင်းဖြစ်ချင်။ပန်းဒီတပွင့်မှာတော်ရရဲ့ကိုမြတ်လို့ဆိုပန်းဒီတပွင့်။တော်နဲ့ကိုနဲ့ရုံတက်ပြီးလက်မှတ်ထုံးမယ်။ပြီးရင်ပုပ်ပါမှာပဲအဲ့ကံမော်လီလုံးမယ်။တော်ကစာနာရှင်ရန်ကုန်မှာပါအဲ့ကံကိုအကြီးလုံးပြုံးမှာ။ ပါအောင်သွားမယ်။ကျမဖလိုက်စီစဉ်လမ်းမှာမှာမင်းတို့ကလက်ခဲ့ရမှာဟိုမှာငါးရေးလောက်ကြာမယ်။ဒါဆိုဒီမှာစဉ်းစားထားတဲ့မီတီနေရအောင်။မီတီနေအားလုံးကိုပုတ်ပန်းရဲ့ဆက်ကိုရွှေ့လိုက်။ဟုတ်ရှေ့အောင်လာဒီအားလုံးကိုလည်းကြောင်းချထားလိုက်ကြာလား။ဟုတ်ကဲ့။ဒါဆိုကျမပါပါလား။ ကျမတာရှင်တို့ဟောတယ်မှာရောက်နေတယ်ဆို။ဟုတ်ကဲ့ကဲ့ကြောင်းနေပါလေ။အဲ့ဒါရှင်တို့ကျမကိုဘာဖြစ်လို့မပြောတာလဲ။ဗျာ။မမသာအောင်မြင့်မူကိုယ်တိုင်ကဘသူ့ကိုမှအစီရင်ခံအောင်ပြောရလို့ကျွန်တော်မမစီကိုအကြောင်းမကြတာပါ။အဲ့လေထားပါတော့ထားပါတော့။ကျမအရေးကြီးတာတခုသိကျင်တယ်။ကျမတာပုပ်ပါကောင်မလေးတယောက်နဲ့ရေစားဖြစ်နေတယ်ဆို။ဗျာ။ကျွန်တော်မသိပါဘူးခင်ဗျာ။အဲ့လေ ခုလိုရှင်ဖဲတီးအောင်လေကြာခင်တိရမှာပါဗျာဟယ်လိုဟယ်လိုဒီခါတော့ကန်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 တော့မဟုတ်တော့ကွမ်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 ဆိုပြစ်တော့မယ်ဟိုလိုက်ဟိုလိုက်အေးအောင်လေပါရမတော့ပြင်ထွက်ရင်ဒီမှာတို့သတင်းပို့ရမယ်နော်သတင်းမပို့တော့အနာယူပဲဘူးကတမျိုးတီးရတမျိုးကြာရင်ကြားထဲမှာကျုပ်ယူတော့ဟာအဲ့တော့ငါမယူပါဘူးဗျာကျုပ်ကိုခိုင်းတာလွတ်လိုက်နော် เอาเลยนะอีบาอีบาเลยนะผู้ใหญ่ฉันเราอเปลี่ยนขนาดตองไอ้อุ๊บสุนี่ทิ้งหน้าให้กันมาเนาะอมลีเหมี่ยวอกองตะตองไว้ทิ้งกินเลยเปล่าไอ้นั่นอยู่ก็ไม่ทิ้งไม่ได้สิหลบบ่ว่าซะอีอ่ะขณะไอ้ทิ้งหน้าไล่ซ้ําอ่ะเสียลีเนี่ยตรุจ๋าได้มาเนาะฉันเราเลยกั่นๆๆๆเนาะผิดนี่กันมานี่ผู้ใหญ่อ่ะเลยมาบ่ทิ้งอะไรมาเนาะตรุบ่าไม่ผิดหรอก ไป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 
TV 내가 까마리리 대장 인가 에라 그거 저 까마리리 TV 내가 까마리리
တကြံရင်းကားလားဟုတ်ဖေတို့ဖေပတ်ခွင့်ကြီးကြီးအေးကြီးကြီးနဲ့ကြီးကြီးနဲ့တမကြီးကြီးနဲ့လာလာလာတို့ကြောင်ပတ်ပါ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 
ကောင်းကောင်းရင်ပြုစုပါမှန်တယ်မှန်တယ်ကျွန်တော်ဘာလုပ်ပြရမလဲနံပါတ်1ဟင်းဆန်မျိုးနဲ့ထမင်းဝိုင်းတဝိုင်းပြင်ပေးရမယ်ဒါပေမဲ့ဝတ်သားနဲ့မဲသားမပါဒုကပုံပွားကလာတာဟုတ်ကဲ့ဗျာနံပါတ်2ဝီစကီဂျော်နီလမ်းရှောက်အကြီးနံပါတ်3အမီးပြေငါးခင်ဖဲပေါင်း Thank you.
န်းတော့ယူပြီးလာပေးလက်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကြည့်နိုင်ပါဦးကွာကြီးတယ်လည်းမပါဘူးထဲမှာလူတွေလည်းမပါဘူးကွာဟိုလူရှင်တော်ဗုဒ္ဓကားရှင်တော်ဟဲ့ပြောဒီကောဦးမြတ်တို့ဖယ်ခိုင်းတာဗာဒီမသိဘူးမသိဘူးနားရဦးရရဟာဟိုလူရလားဟာဒါလည်းသူတော်တို့မသိဘူးလားအားလည်းကြောင့်ပြောတာဟောအထူးပဲလေဆိုတာတော့ပြရမယ်လေမသိရင်သိအောင်ပြရမလားဟာအေးမတက်ချင်းဆိုတော့ကောင်းကြဘာရပါလားကျွန်တော်မသိဘူးဆရာ तू ကကျွန်တော်နဲ့စောတော့ဒီငွေရောက်တော့ကျွန်တော်ကိုမြန်မာလူကြီးလားပြော तू ကခုမှဘာဖြစ်လို့မြန်မာလူကြီးလားပြောနေလားအဲ့ဒါလည်းကျွန်တော်မသိဘူးဆရာဟာဘာမင်းမသိဘူးကြီးပဲလားအများကြီးပဲနော်ပြီးပါပေါ့ပေါ့ကံကောင်းဟုတ်သူတို့အားလုံးကံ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 ဖြစ်ပကားဘောကတိစီချာလာဆင်းပြေလားဟုတ်ကဲ့အားလုံးဆင်းပြေပါလားဟုတ်လေဒီကဘာများဆွဲပြောင်းလို့တော့ပါဦးကွာအားလုံးဆင်းပြေတယ်ဟုတ်ဒါနဲ့တိစီနေပါနည်းနည်းပါတယ်မှာဆက်ဆင်းလိုက်ပါဟုတ်တော့တော့ဆက်ပါဟုတ်ဟုတ်ဒီဘာများကျွန်တော်အကူကြီးပေးရအောင်လားမလို့ပါဗျာဆင်ပြေပါလေအားလုံးဟုတ်ကဲ့ဒါဆိုရင်ကျွန်တော်သွားနားလိုက်တယ်မယ်နော်အော်နေအောင်လေကားမောင်းတဲ့ကောင်လေးတွေကိုဆိုင်ဖရိုင်မှာကျေးပို့မှုကိုစီစဉ်လိုက်ပါဦးအော်ဆက်ကြပါခင်အပြီးတော့ပြည့်စစ်တဲ့ကလေးတွေကိုဆင်ပြေရလားအားလုံးဆင်ပြေကျွန်တော်ဆွဲထားပါတယ်ဒီပေါ့ဒါဘယ်လိုဖြစ်တာလဲနာကဘလို့ဖြစ်တာလဲကားရဲ့ဒီနောက်ဖုန်းရောက်ဖိုင်ရနေဟမ်ပါကင်မှာရမှာသာနားမလဲဦးလားဟမ်ဟိုတယ်မှာမတဲဘူးနဲ့တူပါတယ်ကွာကုန်းငွေလိုက်ရစမ်းစမ်းပါဦးလစမ်းပါအိုးသူတို့ကဟိုတယ်ရဲ့စီကံပြောမထားဘူးလားဟမ်အိုင်ထုတ်လိုက်တစ်ပဲဗျဟမ်ဟဲ့ကိုစီကိုနီကူကြတာပါတော့ဘူးလေဟိုတယ်ပိုင်ရှင်အဖွဲဟိုတယ်ပိုင်ရှင်အဖွဲဒါဟိုတယ်ပိုင်ရှင်အဖွဲသာသမီးရောအောင်အောင်အောင်မြင်ဝဲမင်းမင်းပေါ့ဟာတွေ့ရတာမှတ်တာပါအမေမဟုတ်ပါဘူးသူကလက်မကင်ပေါ့လက်မကင်ပါအတော်ဆက်တင်ရှိလိုက်တာအမြိုင်လက်မကင်လည်းပြောလိုက်မလားဟေးဆက်ဆက်ကုနေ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 က
ไม่ ก้าสินดีลูกแหละ ขุ่ชิงปอกป้าตัวเลย พอจะไม่ได้กูรู้ดีอ่ะ ได้เสียไม่รู้ งาพ่อตามมาเช่น ตอนนั้นไอ้จังกุลจะมาเมียสายได้ยังไงไอ้จังกุลอยู่ดิทีนี้นี่จะเข้ามาไม่จีบกูดูน้อยเมียจะมีอะไรล้วนใหญ่นะเอาล้วนมาเลยตอนนั้นล้วนใหญ่มึงจีนูจะเอาจีนูกองสนาจีบอ่ะไอ้จังกุลยี่มาตอนนั้นกูเนี่ยสายไปด้วยเดี๋ยวกูรู้จะตุยจะตัวแล้วเอาล้วนเอาล้วนเนี่ยเนาะที่ชิวกินตลาดเลยมา เอาไม่หมดเลยนี่บ้าแทงตะมีจะมาหนึ่งเมตต์ตัวละมั่วบ้าตะมีหนึ่งเมตต์โอ้โหเดี๋ยวอันที่ลุยไปเอาลูกที่เกยไปบ้าบีอันที่บัวอันที่ตาบ้าบีอันที่ตาอันที่ติดชิดเลย ไม่มีเชียงเปียวอะไรตอนนี้ตาอันที่นี่มาสูงนี่กูตากูเป็นลูกเมียคลีนูเนี่ยอินดาวพิเศษมาอันที่อ่ะเส้นแดงมาคุยจัดแบบจะมาเนี่ยเส้นแดงสุรามันมันหมอบ่าวอันที่แม่นาโบตันี เส้นเมื่อพูดได้หรือวะเส้นไม่ใจพูดหรือว่าเจ้ามาบอกจะมาเล่าเดินเนี่ยมาเจ้าเอาในจับไปไอ้บอกกูเองไอ้เนี่ยเหลือบอกว่ามีอยู่มาเนี่ยละแต่ต้องมาเจ้าไม่ใช่บ้างเลยอันนี้จะมาเอาเดี๋ยวเจ้าไม่ใช่บ้างกับยายจะหนีบุญหรือเปล่าถ้าสวยเลย มิ้นน่าเลี้ยงจุดเดียวเปล่ามาพ่อเลี้ยงสายยาวเนี่ยเล็กก็ช่วยควบคุมได้เต็มตาเส้นเดิมมาควบจะป่าบูสุดเลยอันที่เป็นสักกะที่รู้สักกะมีเปลี่ยวทัดจะมาอ่านอ๋อลงส่งแต่ยังเลี้ยงจะป่าสุดเลยก็ใช่เลย
Tazo, andi aja mau, andi tanya madam mulu sulur aku. Di kelimah ni tak kepa lah. Sini mari semua, nali dah lalu on ini kami. Andi mana? Ia si dekau, saya nenek mana, nari lalu on ia umala. Saya oh, kau yuzia kamu lah. Cuma andi dulu macam naik dan ni ame. Si dekau ada macam apa? Mana kiri ni? Tidak, ni belum sempat nak jual sama. Mama jual ni jam lewat andi. Cuma aku hendak. Tua, tua. Mais toi, pourquoi est-ce qu'elle est? Pas. Il n'y a pas de ce qui est ça. Faut déjà m'en dire aujourd'hui. Thank you.
妈，哎，爸来哈。阿姑，爸来了，奶奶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 。阿姑，
တောက်ရချေတောက်တောက်ချေတင်းငယ်ကန်ဟုတ်ပြီချေလေလေလေမနာမနေဖြစ်နေဟုတ်ပါချေလေခက်ခက်လာတောက်ပြီကဲခုဘာလုပ်ကြပါလဲပြောလေခေါ်ကြအာနိုရှင်တို့ကသတ်တော်ဆောင်နေကိုရတော်တယ်ဆိုခုဘာလုပ်နိုင်သေးလဲကျွန်တော်တို့ကကျွန်တော်အဆင်ဘယ်လိုလုပ်လို့သားနိုင်မှာတော့ဟောတာရှင်းအောင်ကျမသားလေးကိုဒီတိုင်းပဲကြည့်နေခဲ့တာလားဟင်ကျွန်တော်ကဘာမှတတ်နိုင်မှာလဲမမကဲခုဘာလုပ်ကြမှာလဲဘာလုပ်ကြမှာလဲဟင်အော်ရှင်တို့ကျမနာမှာဘာလုပ်နေကြတာလဲဟမ်ကျမသားတော့ဘာကြည့်လို့လိုက်ပေးသွားကြတာလဲဒီမှာကျမသားမရှိလို့ရှင်နေရှင်တို့ဖြစ်တော့လေကျမတယောက်မှမကြည့်ဘူးဘာကြည့်နေကြတာလဲအားလုံးအောင်မြင်ဖို့တော့လိုက်သွားကြလေအားလုံးထွက်သွားကြလေဖူကြောဘလို့တို့ကြီးရောက်လာကြဆရာလေးနောက်ကိုကျွန်တော်တို့လိုက်လာတာပါလေမေမေကကျွန်တော်ပြန်ခေါ်ခန်းလိုက်တာမဟုတ်ပါဘူးဆရာလေးမေမေကကျွန်တော်တို့ကိုမောင်းထုတ်လိုက်တာကြာအဲ့တော့ဟုတ်တယ်အာစီဟိုကျွန်တော်တို့လေအာစီနဲ့ပဲအတူနေတော့ပဲမမကြီးကကျွန်တော်တို့အလွတ်ဖြုတ်လိုက်ပြီးအာစီရဲ့အာမဘူးနဲ့အလွတ်တော့မဘူးနဲ့အားလုံးအစဉ်ကြည်စေရမယ်ဟာတမာခိုင်လို့ရဲ့အတော်ဆိုင်မှာအလွတ်ပြုနေဟာမနေကြလားအကြောင်းစီပြေပါဦးဗျာဟုတ်စီပြီဘယ်နဲ့ဗျာဒီမှာ၄ရက်ရှိပြီဓာတ်ပုံတပုံးကဈေးဦးမပေါက်သေးဘူးမှာကျွန်တော်ကင်မရာလည်းအကောင်းဆုံးကျွန်တော်လည်းစုရဓာတ်ပုံဆရာတက်ပါဗျာအဲ့ဘုရားဦးတွေဘလို့ခေါ်ပြောလို့လဲဘလို့ခေါ်ရမှာလဲဟာဓာတ်ပုံရချင်းလားဓာတ်ပုံရချင်းလားရိုက်ပေးမယ်ဗောဘလို့ခေါ်ရမှာလဲတင်ပေးလိုက်လीအဲ့တင်ပေးလိုက်လीအဲ့ဒီကဆလွဲတော့တာအဲ့လိုမဟုတ်တာဘလို့ခေါ်ရမှာတော့ဟောဒီဒေသနော်ဟောဒီဒေသသူတော်ကောင်းလေးတရားမှုကြောင့်ရတဲ့ဒေသဖြစ်ပါလေသူတော်ကောင်းလေးတရားမှုလို့တဲ့ဒေသဖြစ်ပါလေခင်ဗျဦးတော်လေးအသက်ကြီးကြီးတော့အဖိုးကြီးတော့မခေါ်နဲ့နော်ဦးတော်လေးဦးတော်လေးအဲ့ဒီကြောင့်ဝိဇ္ဇာဇောကြီးပတ္တိလေးနော်ပတ္တိလေးဒီကဝိဇ္ဇာဇောကြီးတပ္ပတိမဟုတ်လားဟုတ်ပါတော်တော်
အညာလေးဟောအညာလေးဝိဇာဆုံးကြီးပသက်ကြီးလေးခင်ရောက်ခုဆိုကြဟဲ့ကြီးတာလေးဟိုတောင်းကလာကြီးတယ်တောင်းကလာကြီးတော့ခံပြီးတော့အမှတ်တရဓာတ်ပုံလေးနဲ့ဆက်သွားကြပါလားအမှတ်တဓာတ်ပုံလေးဆက်သွားကြပါလားဒီရသိမများပါဘူးဒီရသိမများပါဘူးတဘုံမှတဘုံမှ150လေးပါ150လေးဟောဘာကြီးရှုပ်တည်နေတာလေးပြီးတော့ဘာလို့လဲမှားနေပြီအဲ့လိုမလုပ်တော့ပါဘူးသူကထက်ပုံစရာဟောပြောမတော့ဘူးကတင်ရနေရလေသူကထက်ပုံစရာလေသူကအဲ့လိုသွားကြလာကတော့ခံမဖြစ်နေဘူးလားဒါဆိုသူကပြက်ကက်စရာမဟုတ်ကန့်နေမဖြစ်သွားဘူးလားဘယ်လိုလုပ်ရင်ကြတော့မှာမင်းမသိဘူးမင်းမသိဘူးဘာနဲ့ထိုင်နေလဲလုပ်တော့ပြက်တော့ကောဒီလိုလက်ခဲအေးလေးရိုးရိုးလေးကိုကိုကြီးတို့ကိုကြီးတို့ပြလိုက်ပြလိုက်မမကြီးတို့မမကြီးတို့ကိုကိုလေးလေးညောင်းလို့လမ်းလေးလေးညောင်းကြပါလေအဲ့လားတောင်းတော့မသတ်တော့လားစီထိုင်မှာစီယူခွဲတဲ့ကိစ္စကတော့ကျမသားအောင်မြင့်မွေတော်ရမားတို့ရဲ့ကိစ္စကိုသိချင်လို့ပါနေရထိုင်ရတာလဲစားအတော့ရတာတော့ဆင်းရဲတာပေါ့ဗျာဟိုသူတို့နှစ်ယောက်ရဲ့ဆက်ဆံရေးရောနှစ်ယောက်စလုံးသူတို့ဘဝလေးကိုမောင်တထားမယ်တရွက်နဲ့ပြောနေကြတဲ့ပုံပဲရှင်တို့အမြင်မှာတာတော်ရာမကိုယူနေကြပေါင်းမယ်လို့ယုံကြရလားယုံပြီလားဗျာအားလုံးကသူတို့နှစ်ယောက်ကိုနှင်းလာမောင်းလန်လေးလို့တင်စားပြီးတော့ခေါ်နေကြတာအဲ့ဒါလေးသိချင်လို့ပါစေရဲ့ကျေးဇူးတင်ပါတယ်ခဲ့တဲ့စကားတခုပြောရမယ်။ตาဟုတ်အဖေတူตาမျိုးမဖြစ်စေခြင်းခဲ့ဘူး။မိန်းကလေးတွေကိုထဲလေးတွဲတီတီတန်းတန်းမရှိခဲ့တဲ့မင်းရဲ့အဖေလူမျိုးဖြစ်သွားမှာမမေ။မင်းစိုးရင်စိုးမယ်။ဒါကြောင့်မလို့အဖေတူตาဟုတ်မဟုတ်မမေစောင့်ကြည့်ခဲ့တာ။ဒါဆိုရင်အခုမင်းမေးတာဘယ်လိုနေလဲခုတော့မမေးဖြစ်စေခြင်းနဲ့ခက်တာဖြစ်သွားပါပြီကွယ်
မင်းသားပုံပြောနေတာမဟုတ်ပါဘူးနော်မဟုတ်ပါဘူးသားရဲ့သမီးလေးသမီးကိုအထင်မရဲနဲ့နော်သမီးလေးပေါ်မှာမမေပြောခဲ့ဆိုခဲ့တာတွေကဘာကြောင့်ပြောရလဲဆိုတာလေးခုလောက်ဆိုသဘောပေါက်ပါပြီသမီးလေးကိုသားလေးကတကယ်ချင်းချစ်ဆိုတာမမေကအကဲခံနေတာသူဆိုလို့ရှိရင်သားအတွက်ကိုသမီးတို့ကမမေစိတ်အေးရပြီပြီးတော့လေသားလေးနဲ့သမီးလေးကိုမမေတင်းတင်းတည်းဖြစ်အောင်လက်ထပ်ပေးမှာမမေတကယ်ပြောရတော့ကဲတကယ်ပြောပါဘုရားဘုရားတော့မမေသဘောတူလိုက်ပြီလားအဲ့ဒါတို့ရန်ကုန်မှာခန်းကန်းနနမင်းလာစောင်းမယ်ဟုတ်ဒီလိုနာရဲ့ဒီကိုရဲ့ထရိတ်တာအခုခုမှာစောင်းမယ်အဲ့ဒီတော့မစောင်းဘူးအဲ့ဒီတော့မစောင်းဘူးစောင်းပါစောင်းပါရက်တော့ရက်ဆောင်တော့စောင်းပါအာစေးတယ်အတီးစောင်းပလိုက်ပါအေးရောင်ဒီမိထဲမှာပေါင်း50စင်းနဲ့မိရဲ့ထင်တယ်အာကျွန်တော်အာသရိယာမင်္ဂလာမဆောင်မဲနဲ့ကန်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 ဘာလို့လဲအခုမကဲတော့ဘာပိုင်